မင်္ဂလာပါဗျာဒီနေ့စက်တင်ဘာလ24ရက်နေ့မှာထွက်ရှိလာတဲ့သတင်းစာကြော်ငြာရေးကကောင်းလို့ရအောင်ဖတ်ကြားပေးမယ်သတင်းစာဘောကဖတ်ကြားများအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်တော်ဟင်းကွန်နဲ့တူတူကျွန်မတူတူအောင်တို့ကတင်ဆက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမဒီနေ့သတင်းကောင်းတဲ့အနေနဲ့ပါရီများတူတူကြားတွေအမလို့နဲ့ရွေးချယ်ထားတာကိုဖြစ်လဲမိပါအမရွေးချယ်ထားတဲ့သတင်းကောင်းတဲ့နေမှာဆိုလို့ရှိရင်တော့ဆန်တော်ချိန်မှာပါတယ်မှန်ကန်သည့်ဘက်မှကိုကျိုးမငယ်ပဲစွန့်စားဆောင်ရွက်ခဲ့တော့သတင်းတောက်ချုပ်ဥဆွေဝင်းအားတမရာဤဂုံပြူလွာပေးရဆိုတဲ့သတင်းလေးရဲ့ The Voice မှာပါတယ်စီးပွားရေးမူဝါဒအတွက်ဒေါအောင်ဆန်းစုကြည်နေလုပ်ငန်းရှင်များတွေ့ဆုံပြီဆိုတဲ့သတင်းလေးရဲ့ 7day မှာပါတယ်ဆန္ဒပြရန်ငွေပေးသွေးဆောင်ခြင်းမပြုရဟုပြည်ထောင်စုလွှတ်တော်ဆုံးဖြတ်ဆိုတဲ့သတင်းလေးရဲ့ဖြစ်ပါတယ်ဟုတ်ကဲ့ပါဗျာဒါဆိုရင်ဒါတူတူလေးဒီအပိုင်းသတင်းလေးပါဟုတ်ကျွန်တော်အနေနဲ့ကတော့ဒီမှာအိဒါအဘော်ပေါ့အိဒါအဘော်မှာဆိုလို့ရှိရင်တော့ဒီနေ့ Daily Level မှာပါတဲ့အိဒါအဘော်လေးကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်ဗျာဒီမှာဆိုလို့ရှိရင်တော့သူကပြောထားတာအလုံးလက်မဲ့ဖြစ်မှုဆင်းရဲမွတ်တေမှုနဲ့ပြစ်မှုကျူးလွန်မှုတို့ဤတန်တရားဆက်ပွန်းသူတို့ကရေးသားထားဖြစ်ပါတယ်ဗျဆင်းရဲမွတ်တေမှုနဲ့ပြစ်မှုကျူးလွန်မှုတို့အနေကဆက်နွယ်လျက်ရှိကြောင်းလူမှုဗေဒပညာရှင်များမှသည်စီးပွားရေးပညာရှင်များအထိပညာရေးနယ်ပယ်အသီးသီးတို့ကကြွမ်းကျင်သူများကဖော်ထုတ်ပြခဲ့ကြသည်အစိုးရအဖွဲ့များအနေဖြင့်၎င်းတို့နိုင်ငံရဲ့လူမှုရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်စေရန်ကြိုးပမ်းရ၌ဆင်းရဲမွတ်တေမှုလျှော့ချရေးကိုကင်တွယ်သည့်အခါပြစ်မှုထူပြောခြင်းနဲ့မလွဲမသွေရင်ဆိုင်ရသည့်ပြစ်မှုထူပြောခြင်းသည်မတည်ငြိမ်မှုနှင့်မရေရာမှုများဖြစ်ပေါ်စေလျက်စီးပွားရေးလုပ်ငန်းများကိုတိုးတက်ကြီးထွားရေးနှင့်အဟံတားဖြစ်စေသည်ယနေ့ခေတ်တွင်နိုင်ငံတကာနိုင်ငံအဖွံ့ဖြိုးတိုးတက်ရန်အခွင့်အလမ်းများနှင့်ပတ်သက်၍အန္တရာယ်ကျရောက်စေသောအရာအဖြစ်ခြားစားမှုအပါအဝင်ရာသီဥတုများအားနိုင်ငံတကာအဖွဲ့အစည်းများကလက်ညှိုးထုတ်ပြကြသည်ရာသီဥတုများသည်ဘာလို့ရာသီဥတုများသည်အလုံးလက်မှတ်ဖြစ်မှုစီးပွားရေးကျဆင်းမှုနှင့်နိုင်ငံမတည်ငြိမ်ဖြစ်မှုများအတွက်တန်တရာလည်လျက်ရှိသည်ဆင်းရဲမွတ်တေမှုနှင့်ပြစ်မှုကျူးလွန်ခြင်းတို့ပေါင်းစပ်သွားသည့်အခါတာမန်ပြည်သူများတို့ရွေးချယ်စရာနှံ့နှံ့သာရှိတော်သည်ယင်းမှာပြစ်မှုများသောလုံဆောင်ချက်များနှင့်ပတ်ဝန်းကျင်နှင့်နေပါလာသောဝင်ငွေကလေးကိုပြုတ်ဖက်လျက်တရားမျှတမှုကိုရှာဖွေခြင်းသာဖြစ်တော်သည်1980ပြည့်နှစ်များမှစ၍အမေရိကန်ပြည်ထောင်စုတွင်ပြုတ်လုခဲ့သောလေးလာချက်များအရအလုံးလက်မဲ့ဖြစ်မှုဆင်းရဲမွတ်တေမှုနှင့်ရာဇဝတ်မှုတို့ဟာပို၍ပို၍ဆက်နွယ်မှုရှိလာကြောင်းတွေ့ရသည်။ယင်းနောက်အခြားဆက်နွယ်မှုများမှဝင်ငွေအစ်စ်အတန်းစာတင်ကြောင်းနှင့်နေရသည့်အချိန်အင်းဒီချင်းနိုင်ငံများ၏အရေးသွေးနှင့်ပညာရေးအစီအစဉ်တို့ဖြစ်ကြောင်းတွေ့ရသည်။ပြည်ထောင်ကပြည်သူတွင်ပြုတ်လုသည့်သုတေသနများကလည်းစီးပွားရေးစံဝန်သည်ပန်ဆိုင်မှုနှင့်အကြမ်းဖက်မှုတို့၌အပြောင်းလဲများကိုဖြစ်စေကြောင်းဖော်ပြခဲ့သည်။ဆင်းရဲမွတ်တေမှုနှင့်ရာဇဝတ်မှုထူပြောခြင်းတို့နှင့်ပတ်သက်၍မှားယွင်းနိုင်ပွဲမရှိသောဆက်နွယ်ချက်များမှာဆင်းရဲမွတ်တေမှုရှိသောနေရာ၌ရာဇဝတ်မှုလည်းရှိနေခြင်းပဲဖြစ်သည်။ယင်းချက်နိုင်မှုပျောက်ပြောင်းသောရာဇဝတ်မှုကိုခေါ်ဆိုနိုင်သောခြားသားမှုပါဝင်ခြင်းမရှိသေးပေ။သို့သောခြားသားမှုသည်ပုံသဏ္ဍာန်အရပျောက်ပြောင်းတော်လဲပြည်သူများစွာ၏ဘဝကိုအကြီးအကျယ်ထိခိုက်မှုဖြစ်စေသောကြောင့်တိုက်ဝိုက်သောနည်းလမ်းအရအကြမ်းဖက်ရာဇဝတ်မှုအမျိုးအစားဟုပဲခေါ်ဆိုနိုင်သည်။1985ခုနှစ်မှ1995ခုနှစ်အတွင်းဥရောပတိုက်ရဲ့အကြက်တဲကာလအတွင်းပညာရှင်များကပညာမတတ်သောလူငယ်များကြောင့်အလုံးလက်မဲ့ဖြစ်မှုသည်ခိုးဆုပ်လူရက်မှုနှင့်အကြမ်းဖက်မှုဖြစ်နိုင်ခြင်းကိုများပြားစေကြောင်းသတိပြုခဲ့သည်။အထူးသဖြင့်ပြည်သူနိုင်ငံတွင်ရာဇဝတ်မှုများသည့်ရခိုင်မြစ်သည့်အခါကမှမရှိခဲ့သောနှုံမျိုးဖြင့်ခုံတက်ခဲ့သည်။ဆင်းရဲမွတ်တေမှုနှင့်ပြည်မှုကျူးလွန်မှုတို့တန်တရာလည်နေမှုကိုဖျက်တောက်ရန်နှင့်လူမှုကူညီရေးမှုကိုတစုံတရာသောအတိုင်းအတာထိမ့်သိမ်းနိုင်ရန်တို့အတွက်အလုံးလက်မဲ့လျှော့ချရေးသည့်အဓိကအချက်ဖြစ်ရှိနေသည်ဖြစ်သည်။အလုံးလက်မဲ့ဖြစ်မှုကိုလျှော့ချရန်အတွက်အလုံးသမားစည်းကွက်ကိုပြန်လည်တည်ဆောက်ရန်ရည်ရွယ်သည့်မူဝါဒများသည့်ဝင်ငွေအစင်းနှင့်စီးပွားရေးကြီးထွားမှုတို့ပေါ်ကြီးမားသောတက်ရောက်မှုရှိသည်ထို့ကြောင့်အလုံးလက်မဲ့ဖြစ်မှုဆင်းရဲမွတ်တေမှုနှင့်ရာဇဝတ်မှုတို့သည်အနိကဆက်နွယ်နေသောအရာများဖြစ်ပြီးရာဇဝတ်မှုတိုက်ဖျက်ရန်နှင့်အလုံးလက်မဲ့ဖြစ်မှုကိုဖြေရှင်းပေးရန်နှင့်ဆင်းရဲမွတ်တေမှုလျှော့ချရန်မဖြစ်မနေလိုအပ်ပါကြောင်း The Daily 11သတင်းစာကရေးသားထားတယ်ဆိုပြီးတော့ဒီမှာဖော်ပြထားတာရှိပါတယ်ဒါကတော့ဒီနေ့ဒီ Daily 11ရဲ့အိဒါအော်ပါလေးပါဗျာဟုတ်ဟုတ်ပါဒါကတော့ဆင်းရဲမွတ်တေမှုတွေရဲ့နောက်အလုံးလက်မဲ့တွေရဲ့များစွာဖြစ်နိုင်နောက်ပိုင်းမှာတော့เนาะရာဇဝတ်မှုတွေများပြားဖြစ်လာဆိုတော့သူကတော့မိမောက်ထုတ်ပြထားတဲ့ဒီမှာဒါကတော့ကဘာကလည်းလက်ခံထားတဲ့အရာတစ်ခုပေါ့ဟုတ်ကဲ့ပါရှင်ဟုတ်အခုအမရွေးချယ်ထားတဲ့သတင်းလေးကတော့ The Voice မှာပါတဲ့သတင်းလေးပါပဲဆန္ဒပြရန်ပါဝင်သူကိုမရိုးဖြောင်သောသဘောဖြင့်ငွေကြေးနှင့်ပစ္စည်းမပေးရန်ငိတ်စုစီဥပဒေကြမ်းတွင်အတည်ပြုဆိုတဲ့သတင်းလေးပါပဲရှင်ဆန္ဒဖော်ထုတ်ရာတွင်လည်းပါဝင်သည့်သူများကိုမရိုးဖြောင်သောသဘောဖြင့်တဦးဦးဝါငွေကြေးသုံးဖို့ပစ္စည်းတစ်စုံတစ်ရာပေးဆောင်ခြင်းမပြုရဟုငြိမ်းချမ်းစွာစုဝေးခြင်းနှင့်စီတန်းလှည့်လည်ခြင်းဆိုင်ရာဥပဒေကြမ်းတွင်ထည့်သွင်းအတည်ပြုလိုက်ကြောင်းလွှတ်တော်ကိုယ်စားလှယ်များကပြောကြသည်တဲ့ယင်းဥပဒေကြမ်းကိုပြန်လည်ပြင်ဆင်ရာတွင်အချက်၈ချက်သဘောထားကွဲလဲနေပြီးယနေ့ကျင်းပသောပြည်ထောင်စုလွှတ်တော်တွင်ညှိနှိုင်းအတည်ပြုချက်ရယူခဲ့ခြင်းလည်းဖြစ်ပါတယ်တဲ့ယင်းအချက်ကိုပြည်သူ့လွှတ်တော်ကညှင်းပယ်ရန်တင်ပြခဲ့တော်လဲဥပဒေကြမ်းပူပေါင်းကော်မတီညှိနှိုင်းချက်အတည်ပြုလိုက်ခြင်းဖြစ်သည်တဲ့ရင်းပြစ်ဆင်ချက်တွင်လည်းမရိုးဖြောင်သောသဘောဆိုလိုသည့်စာသားကိုထည့်သွင်းချက်သည်တဲ့တခိုးလမ်းပြဖြစ်နေပြီးဥပဒေကိုရှောင်လွဲလှုပ်ဆောင်ပြီးအရေးကိစ္စများပြုလုပ်နာနိုင်ကြောင်းအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးထေဦးကထောက်ပြပြောဆိုခဲ့တော်လဲမဲခွဲရာတွင်လည်းပူပေါင်းကော်မတီသဘောထားပြင်ဆင်ချက်အတိုင်းအတည်ပြုခဲ့ခြင်းလည်းဖြစ်ပါတယ်တဲ့အမျိုးသားလွှတ်တော်ဥပဒေကြမ်းတွင်လည်း
တဝင်းရှိပုဂ္ဂိုလ်တို့မှအဖွဲ့အစည်းမှကြိုတင်သတ်မှတ်ထားသောစည်းကမ်းချက်များကိုလိုင်းနာဆောင်ရွက်ရမည်ဟုသဘောထားပြီးတဲ့ပြည်သူ့လွှတ်တော်ကတဲ့ဒေသဆိုင်ရာလိုအပ်ချက်အရာကြိုတင်သတ်မှတ်ထားသောစည်းကမ်းချက်များနှင့်လျှက်ရှင်းသည့်ညှိနှိုင်းသဘောတူညီချက်ရယူရမည်ဟုသဘောထားကွဲလဲနေသောအချက်ကိုတဲ့ပြည်သူ့လွှတ်တော်၏အတည်ပြုချက်အတိုင်းအတည်ပြုခဲ့တာလည်းဖြစ်ပါတယ်ဆိုပြီးတော့ဒီမှာရေးသားဖော်ပြထားပါတယ်ရင်ပြင်းနဲ့ပြည်သူ့လွှတ်တော်ကခွင့်ပြုထားသောစုဝေးသည့်နေရာသို့မဟုတ်စီတန်းလဲလဲသည့်လမ်းကြောင်းတစ်လျှောက်တွင်ပြည်သူပိုင်ပစ္စည်းအများပိုင်ပစ္စည်းပုဂ္ဂလိကပိုင်ပစ္စည်းများကိုထိခိုက်ပျက်စီးစေသည့်အပြုမူပတ်ဝန်းကျင်ညဉ့်ညမ်းစေသည့်အပြုမူမှမပြုလို့ရဟုအတည်ပြုထားခြင်းတွင်နဲ့အမျိုးသားလွှတ်တော်အတည်ပြုချက်အတိုင်းအတည်ပြုခဲ့သည့်တဲ့သဘောထားကွဲလဲချက်၈ချက်တွင်နဲ့၄ချက်သည်အတည်ပြုလိုက်ပြီးကြံရှိနေသည့်အချက်များကိုဆက်လက်ကျင်းပမည်ပြည်တော်စုလွှတ်တော်တွင်နဲ့အတည်ပြုသွားမည်ဖြစ်ကြောင်းလွှတ်တော်နိုင်ကမန်းဝင်းခိုင်တန်းကကြေညာခဲ့တာလည်းဖြစ်ပါတယ်။ဒါကတော့ဆန္ဒပြတောင်းဆိုတဲ့သူတွေအနေနဲ့ပေါ့နော်မရိုးဖြောင်းသောသဘောနဲ့ငွေကြေးပေးဆောင်တာတွေတစုံတရာပစ္စည်းပေးဆောင်တာတွေမပြုတ်လို့ဖို့အတွက်ဒါငိမ့်စုစီပေါ့နော်ဥပဒေချမှာအတည်ပြုလိုက်ကြရဲဆိုတာနဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါ။ဟုတ်ပါပါဒါကလည်းဒီပြီးခဲ့တဲ့9နှစ်တာနဲ့အခုလက်ရှိမှာဆိုလို့ရှိရင်ဒါများစွာမြင်တွေ့နေရတဲ့အမြင်ကွင်းလေးပါဒီလိုမျိုးတချို့ဟာတွေပေါ့ဟုတ်ပါတယ်ကျွန်တော်အခုဖတ်ပြမဲ့သတင်းလေးကလည်းအမှားသတင်းနဲ့ဆက်စပ်မှုရှိပါတယ်။ဒါကတော့သူကလည်းဒီပြောထားတာနိုင်ငံသားများဒီကလင်ကကြီးပညာမလေးတမတ်ပညာများတက်နေကြောင်းအန်တီမအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးထေးဦးပြောကြားဆိုတဲ့သတင်းလေးပါဒါကတော့ဒီ Daily 11ရဲ့ဆက်မနာ3မှာပါတာပါဗျနိုင်ငံသားများဒီကလင်ကကြီးပညာမလေးတမတ်ပညာများတက်နေကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှရန်ကုန်တိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်2ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးထေးဦးကပြောကြားပါတယ်စနေမလ23ရက်နေ့ကပြည်တော်စုလွတ်တော်တွေရင်းနှီးစာစုဝေးခြင်းနဲ့ရင်းနှီးစာစည်းစမ်းလှည့်လည်ခြင်းဆိုင်ရာဥပဒေကြမ်းနဲ့ဆက်လင်း၍ပြည်စင်ချက်အစိုးတင်သွင်းပြီးဦးထေးဦးကထို့သူပြောကြားခဲ့ခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ခေတ်မှာဘာတွေဖြစ်နေကြလဲဆိုတော့အလုံးသိပြီးသားပါကျွန်တော်တို့နိုင်ငံသားတွေကပြောမယ်ဆိုကလင်ကြီးပညာမလေးတဲ့ဘက်ပညာစီလူအပေါ့ရှာပြီးဥပဒေကဒီလိုပြတ်ထိုင်ရင်ဟိုလိုလုပ်တယ်ဟိုလိုပြတ်ထိုင်ရင်ဒီလိုလုပ်တယ်ဒီပညာတွေကတော်တော်တက်နေတယ်ကျွန်တော်တို့နိုင်ငံသားတွေရဲ့အခြေအနေနဲ့လာကြောင်းညီတွေတဲ့ဥပဒေကိုပြတ်ထိုင်နိုင်မလို့ရဆိုတာကျွန်တော်တို့ဥပဒေပြုပြည်တော်စုလွှတ်တော်ကြီးကိုတတိပေးလို့ပါတယ်ဟုတ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးထေးဦးကပြောကြားဆိုပြီးဒီမှာရေးသားထားပါတယ်အဆိုပါဥပဒေချမ်းပါတဲ့အမျိုးသားလွှတ်တော်နဲ့ပြည်သူလွှတ်တော်သဘောကွဲလဲချက်ဖြစ်တဲ့ရင်းကျက်စာစုဝေးခြင်းနဲ့ရင်းကျက်စာစီတန်းလက်လည်ခြင်းကိုပြုလုပ်ရတယ်သူတူဦးကငွေကြေးသို့မဟုတ်ပစ္စည်းတစုံတရာပေးဝေးရေးပါဝင်စေခြင်းငွေကြေးသို့မဟုတ်ပစ္စည်းတစုံတရာလက်ခံရေးပါဝင်ခြင်းမပြုရဆိုပြီးအချက်ကိုပြည်သူ့လွှတ်တော်ဥပဒေချမ်းဦးပေါင်းကော်မတီကရင်းကျက်စာစုဝေးခြင်းနဲ့ရင်းကျက်စာစီတန်းလက်လည်ခြင်းကိုပြုလုပ်စေရန်မရိုးဖြောင်သောသဘောဖြင့်သူတူဦးကငွေကြေးသို့မဟုတ်ပစ္စည်းတစုံတရာပေးဝေးတွဲဆောင်ခြင်းမပြုရဟုဥပဒေပြဋ္ဌာန်းခြင်းကြောင့်အဆိုတင်သွင်းခဲ့တယ်တင်သွင်းခဲ့ပါတယ်ဥပဒေချမ်းမှာလည်းပြည်သူ့လွှတ်တော်ရဲ့ဥပဒေချမ်းဦးပေါင်းကော်မတီအပြင်ပြင်ဆင်ချက်နဲ့ပတ်သက်ပြီးကျွန်တော်တို့နိုင်ငံမှာပတ်စံရှိရင်ရှိသလိုအာဏာရှိရင်ရှိသလိုလူတွေကိုခိုင်းခဲ့ကြရတယ်ဆိုတဲ့ဟာအလုံးသိပြီးသားပါအဲ့ဒီနည်းနဲ့လူတွေကိုငွေကြေးပေးတယ်ပစ္စည်းပေးတယ်ဓာတ်ပေါက်တွေကြီးတယ်ပတ်စံတွေဝယ်စားတွေပေးတယ်အဲ့လိုနည်းနဲ့ခိုင်းခြားခဲ့ကြတာကျွန်တော်တို့မျက်ွယ်ပြုကြမယ်ဆိုရင်ကျွန်တော်တို့တစ္ဆာပေါက်တွေဖြစ်မှာပေါ့အဲ့ဒီပြင်ဒီလိုဆောင်ရွက်တာကိုလည်းမရိုးဖြောင်းတဲ့သဘောနဲ့ဥပဒေချမ်းကော်မတီကရေးသားပါတယ်မရိုးမဖြောင်းတဲ့သဘောနဲ့ဆောင်ရွက်မှပြည်သူပြစ်မှုများမယ်ဆိုရင်သဘောရိုးနဲ့ဆောင်ရွက်ပြပါလိမ့်မယ်ပေးတဲ့သူကရောယူတဲ့သူကရောတိုင်ပင်ပြီးတော့ဟုတ်တယ်ကျွန်တော်တို့ကဆင်းရဲလို့သူကကူညီတာဒီတက်ပေးတာမဟုတ်ဘူးဆိုရင်အားလုံးကိုဘလို့ကမှဒီမျိုးဖြောင်းနေဆိုတဲ့သဘောစာချောင်းလေးပလာတာနဲ့ကိုအကုန်လုံးတရားခွင်တွေလွတ်ကုန်မှာဖြစ်ပါတယ်တကယ်တမ်းဆိုရင်ပစ္စည်းပေးတယ်ငွေပေးတယ်ဆိုရင်ဒါပြစ်မှုများမှာဖြစ်ပါတယ်အခုဟာကပစ္စည်းပေးငွေပေးနဲ့ပြစ်မှုများဘူးမျိုးဖြောင်းတဲ့သဘောနဲ့ပေးမှပြစ်မှုများမှာဆိုပြီးတော့ပြောမှာဆိုရင်တရားခွင်တွေကိုလွတ်လန်းကျွန်တော်တို့တခိုးလက်မြပုံစံမျိုးဖြစ်နေပါတယ်။ဒါကြောင့်မို့ဥပဒေချမ်းပူပေါင်းကော်မတီရဲ့ပြဋ္ဌာန်းချက်ဟာတခိုးလက်မြဖြစ်တဲ့အပြင်တရားခွင်တွေကိုကျွန်တော်တို့နိုင်ငံရဲ့ဒီနေ့ဖြစ်နေတဲ့နိုင်ငံသားတွေရဲ့မလိမ့်တဲ့ဘက်ဇာရိတ်တက်ကိုလည်းအပြစ်အမျက်ပြုရာပြောင်းနေတဲ့သဘောဖြစ်တဲ့အတွက်အမျိုးသားလွှတ်တော်ရဲ့ပြဋ္ဌာန်းချက်အတိုင်းသာရင်ပြည်သူများတဲ့တက်ဆာရှိရှိဥပဒေပြည့်တင်ပါလေတော့အကြံပြုဆွေးနွေးအပ်ပါလေဆိုပြီးတော့ဒီမှာဥထေးကရေးထားပြောဒီပြောကြားသွားတယ်ဆိုပြီးတော့ဒီမှာရေးသားထားပါလေဗျ။ဒါကတော့ဒီ Daily 11မှာပါတဲ့ဒါသတင်းလေးပါ။သူကတော့အမခုနကဖတ်ထားတဲ့သတင်းလေးနဲ့ဆိုရင်ဒါဆက်ဆက်မှုရှိပါတယ်။သူကတော့ဒီနိုင်ငံသားတွေရဲ့ဇာရိတ်တာပေါ့လေခေတ်ဆက်ဆက်ကျွန်တော်တို့ဒီဖြစ်သွားတဲ့ပြောင်းလဲလာတဲ့ပြောင်းလဲမှုတွေနဲ့သူကဂျီတာပြောထားတာပါဟုတ်အမနဲ့နောက်တစ်ဘက်ကရောဗာများပြောမှလည်းမသိဘူးအမဖြစ်ထားတဲ့သတင်းကတော့7 day မှာပါတဲ့သတင်းလေးပါပဲကျမရေးဝန်ထမ်းအပြောင်းရွှေ့ဗတ်လိုက်မှုနဲ့လက်စားမှုများရှိပါကတိုင်ကြားနိုင်ကြောင်းပြည်တော်စုဝန်ကြီးပြောဆိုတဲ့သတင်းလေးပါပဲကျမရေးဝန်ထမ်းများကြီးတဲ့နေရာအပြောင်းရွှေ့များတွင်နဲ့ဗတ်လိုက်မှုနဲ့လက်စားမှုများရှိပါကတိုက်ရိုက်တိုင်ကြားနိုင်ကြောင်းနဲ့စုံစမ်းစစ်ဆေးပြီးမှန်ကန်ပါကအရေးယူမှုများပြုလုပ်မည်ဖြစ်ကြောင်းကျမရေးနဲ့အကစားဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောကြားထားတာပါဝန်ထမ်းများယာတူအပြောင်းရွှေ့များတွင်နဲ့မမျှတမှုနဲ့ဗတ်လိုက်မှုများရှိနေသည့်ကိုတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကြံကင်းမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာထွန်းလင်းမော်ကစက်တင်ဘာလ23ရက်နေ့ကကျင်းပသောပြည်သူ့လွှတ်တော်တွင်နဲ့မေကွန်မေးမြန်းရာ၌ဝင်ကြီးကရင်းခဲ့သူဖြေကြားခဲ့ခြင်းလည်းဖြစ်ပါတယ်တဲ့ဝင်ကြီးကနေရာအပြောင်းရွှေ့များတွင်တရားမမျှတသည့်ဗတ်လိုက်သောလုပ်ရမျှရှိပါက
တတိယထောက်ထားခိုင်ခိုင်လုံလုံဖြစ်တင်ပြနိုင်ပြီးတင်ပြချက်များကိုစီစစ်မှုများပြုလုပ်ကမှန်ကန်ပါကရေးယူဆောင်ရွက်မှုများပြုလုပ်မည်ဟုလည်းဒီမှာပြောကြားထားပါတယ်။ဝန်ထမ်းများဤအပြောင်းအရွှေ့မူဝါဒများသတ်မှတ်ဆောင်ရွက်ရာတွင်နဲ့ဝေးလံသည့်ဒေသ၌တာဝန်ထမ်းဆောင်နေသောဝန်ထမ်းများသည်တာဝန်ကျသည့်ဒေသတွင်တစ်နှစ်တာမန်ဒေသများတွင်တာဝန်ကျရာဒေသများတွင်နဲ့အနည်းဆုံးနှစ်နှစ်ပြည့်တွင်သက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်ဦးစီးဌာနများ၏သဘောထားမှတ်ချက်ဖြင့်၎င်းပြောင်းရွှေ့လိုသည့်နေရာလိလတ်မှုအခြေအနေအရအတက်နိုင်ဆုံးပြောင်းရွှေ့ရေးကိုဆောင်ရွက်ပေးမည်လို့လည်းဒီမှာဝန်ကြီးကပြောဆိုထားပါဗျ။နေရာပြောင်းရွှေ့များတွင်အသက်အရွယ်လုံသက်ပညာရည်ချင်းလုပ်ငန်းဆိုင်ရာအထူးကျွမ်းကျင်မှုနယ်ပယ်ရုံးကိုတဲ့ဆက်စွာတဲ့သုံးသက်ပြီးဗမ်းမလိုက်တဲ့တရားနီလန်းကြစွာပြောင်းရွှေ့မှုများပြုလုပ်နေကြခြင်းဖြစ်တယ်လို့လည်းဒီဝန်ကြီးကဒီဖြေကြားချက်မှာပြန်နဲ့ဖြေဆိုထားတာပါတော့။အစိုးရတင်လက်ထက်တွင်အစိုးရအဖွဲ့ကြီးတဲ့လက်ပေးလက်ယူမှုအဂရီလိုက်စားမှုများကိုတိုက်ဖြတ်မည်ဟုအစိုးရထိပ်ပိုင်းခေါင်းဆောင်များကလည်းဒီမှာပြောကြားထားပါတယ်တဲ့ဒါကတော့ကျမရေးဝင်ကြီးကျမရေးဝန်ထမ်းတွေအနေနဲ့ပေါ့နော်နေရာပြောင်းရွှေ့မှာဗလိုက်မှုနဲ့လက်စားမှုများရှိရင်တက်တည်ခိုင်ခိုင်လုံးနဲ့တည်ပြနိုင်ရင်ဒီဘက်ကလည်းစီစစ်ပြီးတော့အရေးယူဆောင်ရွက်မှုတွေပြုလုပ်ပေးမယ်ဆိုတာနဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါဟုတ်ကဲ့ပါဗျအဲနောက်ဆုံးအစီအစဉ်နဲ့ဒီကာတွန်းလေးနဲ့ကျွန်တော်ကာတွန်းလေးဖတ်ပြမှာပေါ့ကာတွန်းကဒီမှာဆွမ်းတော်ကြီးမှာပါပါတယ်ဆွမ်းမျက်နှာ73မှာပါပါတယ်ဒါကတော့ဒီရပိုင်းနေ့မှာဒီဖြစ်လာတဲ့ဟာနဲ့ပတ်သက်ပြီးတော့ဒီကာတွန်းဆရာမင်းထက်လူကနေပြီးတော့ဒီဖော်ပြထားတာပါ။ဒီမှာလူနှစ်ယောက်စကားပြောနေတဲ့ပုံစံပေါ့။သူကပထမတစ်ယောက်ကပြောတာဒီနေ့စဉ်နဲ့အမျှသတင်းနဲ့လည်းမပြတ်ဘူးဆိုတော့ဗာသတင်းတော့လည်းရင်းနဲ့မေးတာ။အဲ့ဒါကိုဒီဘက်ကသတင်းတော့ဆိုတဲ့တယောက်ကပြန်ပြောတာ။ကုံချမ်းမရှားတဲ့မှုကင်းသတင်းတော့လည်းဟင်းဟင်းဆိုပြီးတော့ဒါသူကတော့ပြန်ပြောထားတယ်ပေါ့။ဒါကတော့ဒီနေ့ဒီရပိုင်းနေ့မှာဖြစ်ပွားလာတဲ့ဒီမှုကင်းနေနဲ့ပတ်သက်ပြီးတော့ကာတွန်းဆရာမင်းထက်လူကနေပြီးတော့ဒီပုံဖော်ထားတာပါ။ဟုတ်ကဲ့ဒီကာတွန်းလေးနဲ့ပဲကျွန်တော်တို့ဒီနေ့စက်တင်ဘာလ24ရက်နေ့မှာထွက်ရှိလာတဲ့ဒင်းသာကြရဲရကကောင်းလို့ရရာကိုဖတ်ကြားပေးတဲ့ဒင်းသာဘောကဖတ်ဆက်များအစီအစဉ်ကိုဒီမှာနေမဲ့ညနာလေးရပါခင်ဗျာဒီဗီဒီယိုကိုကြည့်ရှုအားပေးနေတဲ့သူအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ